Mi di ngala ilaha. Vale, Signore, che lo uomo nuovo, ci vengono domani da una libera e con la mia due sante mani, che cuce di Dio in Padanaria, sino a quale anni ci parli, che anche se ti do un dono, ne sua pia, ne morta da pia, pia, sicuro, regala, uso. ရောဂီအပေါင်းတို့ကောင်းတို့တရားရှုမှတ်ကြဖို့ရန်အတွက်ဣရိယာပုဒ္ဒုကိုပြင်ကြရအောင်စိတ်ကိုငြိမ်အောင်ထားလိုက်မိမိခန္ဓာထဲမှာပဲတတိလေးထားပြီးတော့ ပြင်းတဲ့အချိန်မှာပြင်းတဲ့အမှုအရာကအစာရှုမှတ်ပါအရေးအကြီးဆုံးတရားသည်တတိအမှုအရာမှန်သမျှတွေကိုရှုမှတ်ခြင်း ဖြစ်ပေါ်လာတဲ့စိတ်မှန်သမျှတို့ကိုရှုမှတ်ခြင်းစိတ်ကိုငြိမ်အောင်ထားပြီလို့ရှိရင်မိမိခန္ဓာထဲမှာတတိလေးထားလိုက် ခန္ဓာကပြတဲ့တရားတွေကိုရှုမှတ်ပါဒီကနေ့ယောဂီအပေါင်းတို့ကောင်တို့ကိုဉာဏ်စဉ်အနေနဲ့ဆက်လက်ဟောကြားပေးမယ်အလုပ်ပြတရားကတော့ဘင်္ဂညာမဖြစ်ခင် အာကောင်းသောအဖြစ်နဲ့အပျက်ကိုမြင်တဲ့ဥဒိယဗျာညာရှားဖို့ရအတွက်ဆက်လက်ပြီးတော့နီးပြီးသွားမှာဖြစ်တယ်အရင်၅ရက်တရားစခန်းပွဲတုန်းက ဥဒိယဗျာညာရှိပိုင်းမှာဝိပဿနာဉာဏ်ဉာဏ်ကြောင့်တရားဆယ်ပါးထုဖြစ်ပေါ်လာဖို့ဖယ်ရှားဖို့တို့ကိုခေါ်ကြပြီးခဲ့တယ်အခုဝိပဿနာဉာဏ်ဉာဏ်ကြောင့်တရားဆယ်ပါးထုကိုဖယ်ရှားပြီးတဲ့နောက်ပိုင်းဥဒိယဗျာညာအာကောင်းမှုရန်အတွေ့ဘင်္ဂညာဆက်လက်ရရှိနိုင်ဖို့ရန်အတွေ့ယောဂီပေါင်းတို့ကောင်တို့အနေနဲ့က ဖြစ်ပျက်ကိုပဲတဲ့ဆက်ရှိပါပြောရမယ်ဆိုလို့ရှိ
อนิสสากุปายปายไนไนมีอองชุทุกขากุปายปายไนไนมีอองชุอนัตตตบอดุกุปายปายไนไนมีอองชุอนิสสาอนิสสาลักขณะทุกขะทุกขะลักขณะอนัตตาอนัตตาลักขณะอนิสสาสรากะบาโตขันธ์5บาเนี่ยถ้าก็อนิสสาลูกขอยาอนิสสาลักขณะสรากะผิดปีเดนาวမရှိတဲ့တဘောဖြစ်ပြီးတဲ့နောက်ပြက်ပြက်သွားတဲ့တဘောကိုအနိစ္စလက္ခဏာလို့ခေါ်ရတယ်ဒီခန္ဓာ၅ပါးသည်အနိစ္စဒီခန္ဓာ၅ပါးဤလက္ခဏာကဖြစ်ပြီးတဲ့နောက်မရှိတဲ့လက္ခဏာဖြစ်ပြီးပြတဲ့လက္ခဏာဒီခန္ဓာ၅ပါးသည်ဖြစ်ပြီးလျှင်ပြည့်ပင်ပညာတော်လဲအဲ့ဒီအပြည့်ကိုယောဂီတို့ဘာကြောင့်မမြင်ညတလဲပိုင်းပိုင်းနိုင်နိုင်မရှုမှတ်နိုင်ညတလဲဆိုလို့ရှိဖြစ်ပြီးပြည့်တဲ့အနိစ္စသဘောကိုနှလုံးမသွင်းသည့်အတွက်ကြောင့်၎င်းတန်တတိသဘောဒီကဖုံးအုပ်ထားသည့်အတွက်ကြောင့်၎င်းခန္ဓာ၅ပါးရဲ့အနိစ္စလက္ခဏာကိုမမြင်မြင်ဖြစ်တယ်ဒါကြောင့်ယောဂီပေါင်းတော်ကောင်းတို့ဖြစ်ပြီးတော့ပြက်သွားတိုင်းပြက်သွားတိုင်းဒီအပြည့်သဘောကိုဝရိယထတတိနဲ့ဆိုင်ပညာနဲ့ပြည့်တိုင်းပြည့်တိုင်းနဲ့ရှုမှတ်ပါတခါပြက်လိုက်ရှုမှတ်လိုက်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 ဒီအပြည့်သဘောဒီကိုနှလုံးသွင်းပြီးတော့ရှုမှတ်နေရမယ်ဒါဆိုရင်ယောဂီပေါင်းတော်ကောင်းတို့ဖြစ်ပြီးတဲ့နောက်ပြက်တာကိုနှလုံးသွင်းပြီးတော့ရှုရင်ပါရင်နဲ့အပြက်ကိုလည်းမြင်ရောတန်တတိသဘောကမဖောက်ဖုံးနိုင်တော့ဘူးအပြက်ကိုနှလုံးသွင်းပြီးတော့ဝရိယထားပြီးတတိပညာနဲ့ရှုမှတ်ပြပါဒုက္ခဒုက္ခလက္ခဏာဒုက္ခဆိုတာကခန္ဓာ၅ပါးဒီခန္ဓာ၅ပါးဤဒုက္ခလက္ခဏာဆိုတာကအမြင်မပြနှိမ့်ဆက်သည့်အတွက်ကြောင့်ဆင်းရဲတဲ့သဘောဒီခန္ဓာ၅ပါးသည်ဆင်းရဲတဲ့လက္ခဏာရှိပါရဲ့ကဲ့နဲ့ယောဂီတို့ကဘာကြောင့်ဒီဆင်းရဲတဲ့လက္ခဏာကိုမမြင်ကြသလဲဆင်းရဲတဲ့လက္ခဏာမမြင်ရင်ရဲ့အကြောင်းတရားဟာနှစ်ခုရှိတယ်ဆင်းရဲတဲ့လက္ခဏာတွေကိုဝရိယထားပြီးတော့တတိပညာနဲ့နှလုံးသွင်းပြီးမရှုမှတ်သည့်အတွက်ကြောင့်လေဒီဒုက္ခလက္ခဏာတွေကိုမမြင်ရဘူးဣရိယာပုတ်တိကဖုံးလွှမ်းထားသည့်အတွက်ကြောင့်လေဆင်းရဲခြင်းဒုက္ခလက္ခဏာတွေကိုမမြင်ရဘူး
တရားရှုမှတ်တဲ့အခါမှာဒါကြောင့်ခန္ဓာကိုယ်ကြီးကနှိပ်စက်လို့ဆင်းရဲတဲ့လက္ခဏာတွေပြအပ်ပြီဆိုလို့ရှိရင်အတ္တနိုင်ဆုံးဣရိယာပုဂ္ဂိုလ်မပြောင်းဘဲနဲ့ဒီဆင်းရဲတဲ့ဒုက္ခလက္ခဏာတွေကို อายุปิณณลงตวินปิ๊ดชุบหมัดนี่บาอิริยาบกพ้องล้อนนี่ซะล่ะกะอิริยาบกขณะขณะเปียงล้วยดากูสุโลบาเด้ลงว่าไม่เปียงเลยอย่าบุลุไม่สุโล ဒီဒုက္ခလက္ခဏာတွေကိုနှလုံးသွင်းဒီဒုက္ခလက္ခဏာတွေကိုအတတ်နိုင်ဆုံးကြည့်နေပါရှုနေပါဒါဆိုရင်ယောဂီပေါင်းတော်ကောင်းတို့ဒုက္ခခန္ဓာ 5ပါးဤဒုက္ခလက္ခဏာ နေစေတဲ့သဘောဆင်းရဲတဲ့သဘောတွေမြင်ရပါလိမ့်မယ်အနတ္တအနတ္တလက္ခဏာခန္ဓာ၅ပါးကအနတ္တအလိုတို့မလိုက်အကြိုက်တို့မပါတဲ့သဘောကအနတ္တလက္ခဏာ အလိုတို့မလိုက်အကြိုက်တို့မပါတဲ့သဘောကအနတ္တလက္ခဏာသူ့သဘာဝအတိုင်းဖြစ်နေတယ်လို့ဆိုလိုတယ်သူ့သဘာဝအတိုင်းဖြစ်နေပါလေကဲ့ဒီအနတ္တရဲ့လက္ခဏာကိုဘာကြောင့်မမြင်ချရသလဲ ဘာကြောင့်မမြင်ချရသလဲဆိုလို့ရှိရင်နံပါတ်တကတော့ဓာတ်သဘောတည်းကိုခွဲချံဝေဖန်တဲ့လက္ခဏာမရှိလို့ဓာတ်သဘောတည်းပရမတ္ထသဘာဝတရားတွေကိုခွဲချံဝေဖန်တဲ့လက္ခဏာမရှိလို့ နာဘနေကတော့ခန္ဓာသဘောတွေကဖုံးအုပ်ထားလို့အနတ္တသဘောကိုပိုင်ပိုင်နိုင်နိုင်မြင်ကျင်တယ်အနတ္တလက္ခဏာကိုပိုင်ပိုင်နိုင်နိုင်သိကျင်တယ်ဆိုလို့ရှိရင်ဓာတ်တို့ရဲ့သဘာဝလက္ခဏာကိုလည်းဆင်ခြင်ပြရတယ်ဝေဖန်ရတယ် ပရမတ္ထတရားတို့ရဲ့လက္ခဏာတွေကိုလည်းဆင်ခြင်ရတယ်ဝေဖန်ရတယ်ဆိုကြပါစို့ပထဝီတအကျဉ်းချုပ်အနေနဲ့ဆိုလို့ရှိရင်မာတဲ့သဘောကြံတန်တဲ့သဘောနုညံ့တဲ့သဘောတမာရီအကောင်းလာလို့ရှိရင် ပထဝီဓာတ်ကလည်းသူ့ရဲ့လက္ခဏာတွေပြလာတယ်။မာတဲ့သဘောလည်းပြခြင်းပြမယ်။ကြံတန်တဲ့သဘောလည်းပြခြင်းပြမယ်။နုညံ့တဲ့သဘောလည်းပြခြင်းပြမယ်။ချောတဲ့သဘောလည်းပြခြင်းပြမယ်။ပေါ်တဲ့သဘောလေးတဲ့သဘော ပြချင်ပြပဲဒီလိုပြလာတဲ့ခါမှာယောဂီတို့ကဩဒါငါမဟုတ်ဘူးပထဝီတရဲ့သဘောပထဝီတရဲ့သဘောပထဝီတရဲ့သဘောလို့ဆင်ခြင်ပြရတယ်အာဘောတယူစီးတဲ့လက္ခဏာဖွဲ့စည်းတဲ့လက္ခဏာ
ตมารีริอากองลาบีสรุษีดีขณะกูจีกะอาโพธะยะลักขณารีริเปียละไล่เบยเนดีปุถะกะอะยีริริเอราถั่วละตะเกตุเวโยสีเดตบอพั่วสีเดตบอริริเนมาไล่เม ဒါတွေတွေ့ရမြင်ရလို့ရှိရင်လည်းပဲဩဒါဟာငါမဟုတ်ဘူးအာဘောဓရဲ့သဘောဒီပဲအာဘောဓရဲ့သဘောဒီပဲလို့ဆင်ခြင်ပေးရမယ်ဒီသောတ္တပူတဲ့သဘောဤတဲ့သဘောတမာရီတွေအကောင်းလာတယ်ဆိုလို့ရှိ တိသောဒရဲ့လက္ခဏာပူရတဲ့သဘောတွေကိုလည်းတွေ့ရမယ်အီးတဲ့သဘောတွေကိုလည်းတွေ့ရမယ်ဒီလိုတွေ့တဲ့အခါမှာငါကပူတာမဟုတ်တိသောဒရဲ့လက္ခဏာငါကအီးတာမဟုတ်ဒါတိသောဒရဲ့လက္ခဏာလို့ခွဲခြံရမယ်ဝေဖန်ရမယ်ဓမ္မသားတွေရင်းနဲ့ ခန္ဓာသဘောတည်းကိုတဲ့သူကပေဖြောက်နိုင်မှာဖြစ်တယ်ခန္ဓာရဲ့ဖုံလွှမ်းခြင်းကိုမခံရမှာဖြစ်တယ်ဝါယောတထောက်ကံတောင့်တင်းလျှော့ခြင်းတလီရင်းရင်လှုပ်ရှားရွေလျားတတ်သည် 超干那得啵，当定那得啵，水里压的得啵，漏下的得啵。这得啵的压力起来，就是哦，他阿毛乎，华约太也得啵，华约太也得啵，华约太也得啵。先进压没，未办压没，等待压没。 ခန္ဓာဆိုလို့ရှိရင်တွေးထိတဲ့သဘောဝေဒနာဆိုရင်ခံစားတတ်တဲ့သဘောတင်ညာဆိုရင်မှတ်သားတတ်တဲ့သဘောသင်္ခါရဆိုရင်ပြုခြင်းတဲ့သဘောဝိညာဉ်ဆိုရင်သိတဲ့သဘောဒီသဘောလေးတွေပေါ်လာတိုင်းပေါ်လာတိုင်းယောဂီတို့ကဩဒါကဝေဒနာရဲ့သဘောပဲ ဒါကတင်ညာရဲ့သဘောပဲဒါကသင်္ခါရရဲ့သဘောပဲဒါကဝိညာဉ်ရဲ့သဘောပဲဒါကဖတ်တတ်ရဲ့သဘောပဲပရမတ္ထတရားတို့ဤသဘာဝတရားလေးတွေကိုယ်တည်းဆင်ញံမှမြားလာလို့ရှိတယ်အနတ္တသဘောတွေကိုယ်တည်းပိုင်ပိုင်နိုင်နိုင်မြင်လာ ဒီလိုဆင်ញံမှမြားလာပြီဆိုလို့ရှိရင်အရင်တော့ငါတွေးပြီးတော့ဖြစ်တယ်လို့ထင်ခဲ့တယ်အရင်တော့ငါတပေါင်းနဲ့ဖြစ်တယ်လို့ထင်ခဲ့တယ်အရင်တော့ငါတဆုတယ်လို့ထင်ခဲ့တယ်အခုကြတော့မဟုတ်ပါလား သူ့သဘာဝတရားနဲ့သူပါလားသူ့သဘာဝတရားနဲ့သူပါလားအဲ့ဒီကဲသူသိလာလို့ရှိရင်သူကအနတ္တသဘောကိုယ်တူကမြင်လာတယ်တန်တတိခဏတို့တမုခဝခဏတို့ อารัมมณขณะတို့ဒီခဏတွေရဲ့ဖုံးလွှမ်းမှုကိုလေးတဲ့မခံရတော့ဘူး။ဩဖတ္တကဘာကိစ္စရှိတာပဲ။ဝေဒနာကဘာကိစ္စရှိတာပဲ။
เดี๋ยวนี้เดินข้าราวิญญาณโลกอะไรตุกิสานะตุเบปรมัตถะเดียดูอีกิสาตบอดีกูน่าเลยตัวดีตัวเจ้าแต่สูเร่แต่ถวยเร่เชิดเดลุไม่เท่าเกิสาขณะมาพบในนอกูถ้าจะโยกีบอนรัวกันดู อนิจจาอนิจจาลักขณะทุกขะทุกขะลักขณะอนัตตาอนัตตาลักขณะทารีกูเลยกูเอ็กเวียบยาตีไหนเนียนไหนมุยอะด้วยโยกีดูเลยทีลูเซนเจนตงตะนลงตัวเองไปดอก ชุ่มมาบ่ชุ่มมันดีดีกูเลยลิ้นยิ้วกูก็ชี้ชี้เลี้ยงแม่เลี้ยงเชิดตีด้วยเจ้าที่นี่ลีดีกูเลยมาทำว่าตอนมารีอาคังลูกยังอารีคังลูกที่ตัวที่ลักษณะดุลุสี อ๋อถ้ากันอนิจจาเตียเปทุกขเตียเปอนัตตาเตียเปดูอนิจจาลุนลงตัวยาเมทุกขลุนลงตัวยาเมอนัตตาลุนลงตัวยาเมติดถ้าโยกีดูไอ้ยาเทมาเสียดมากันไล่ไปดู นิบินิเรพยากรณ์เนี่ยมาไล่ไปดูนิบินิเรเอาลุยนี่เนี่ยก็รอยกิดดูเชื่อปีเรนเอาเปิดตาโกดาเนี่ยเอาชูรอเอเบียกูมีลาบิสโลชีเอเซมเบียพินิเรลุเทเน ตันตดีตบอรีเด็ดเด็ดพี่บีเนี่ยเส้นเกตวาลีเมย์ถ้าจ้องเชื่อเพียงนักคู่อสงศ์ชุกอุทยาพยานเนี่ยเชื่อบีเลยเพียงเด็ดตบอรีบาตกาเชื่อดากาเลงงามมโหยเนนามาตกาเพียงดากาเลงงามมโหยเนนามาตกาเชื่อเบียกูไปอสง ถ้าส่วนยังยกีบันตรกองดูเลยเป็นงานยาเป็กกูชาวตัวบาลีเป็นยันดีลีนายมังงานายเดียแทนเนคามาเป็นข้าญาเย่ตบอดีกูเสลเปียวมาเชบารีอาลงจูจูซาซาเนเดียกูสุมาปีจาวะ
Diyashu machin chayin bivabhi yogi yabhangdara gandhu.